trouble. If it's a camera up in here and it's only you put me when I do, ပထမဦးဆုံးဒီ cushion လေးကိုတွန်းလိုက်ပါမယ်။ဒါလေးကတော့ agree ခုတလို့အမြဲတွန်းဖြစ်နေတဲ့ cushion လေးပေါ့နော်။သူ့ရဲ့ coverage ကလည်းတော်တော်လေးမဆိုးဘူး။မျက်ခုံးမွေးလေးဆွဲပြီးတော့နှာတန်လေးမြင်အောင်ချေပေးလိုက်ပါမယ်။ eye shadow ကိုတော့ဒီအဖြော့ဆုံးရောင်လေးကိုယူပြီးတော့မျက်ကွင်းအပေါ်ပိုင်းကိုချေပေးလိုက်ပါမယ်။ချေတဲ့အခါမှာအမီးနေရာလေးကိုဒီလိုလေးအပေါ်မြင့်တင်ပြီးချေပေးလိုက်ပါမယ်။သူ့ထက်ရင့်တဲ့အရောင်လေးကိုယူပြီးတော့ခုနချေထားတဲ့သဝက်လောက်မှာထပ်ချေလိုက်ပါမယ်။အမီးနားကိုလည်းမြင့်တင်ပြီးချေပေးလိုက်ပါမယ်။ဒီအယောင်နဲ့ပဲအောက်မျက်ကွင်းကိုလည်းထပ်ချေပေးလိုက်မယ်။ဒီအရင်ဆုံးအယောင်လေးကိုယူပြီးတော့အိုင်လိုက်နာအနေနဲ့ချေလိုက်ပါမယ်။အိုင်လိုက်နာရဲ့အမီးလေးကိုတော့မြင့်မြင့်လေးဆွဲပေးလိုက်မယ်။မျက်လုံးထိတ်နှားလေးကိုချွန်ချွန်လေးဖျက်အောင်လို့အပြင်ပိုင်းထိနည်းနည်းလေးဆွဲလိုက်ပါမယ်။မျက်လုံးထိတ်နှားလေးကိုနည်းနည်းလေးချွန်ပေးလိုက်တဲ့အနေနဲ့တော်တော်လေးပြောင်းလဲသွားတယ်နော်။ဒီပန်းရောင်လေးကိုယူပြီးတော့မျက်လုံးလေးပိုကြီးအောင်လို့ဒီလိုလေးဆွဲပေးလိုက်ပါမယ်။ပြီးရင်ဒီလက်လက်ကလေးကိုယူပြီးတော့အပေါ်မျက်ရည်အလယ်ပိုင်းမှာတို့ပြီးလိုက်ပါမယ်။နှာခေါင်းထိတ်နဲ့နှာခမ်းထိတ်ကိုလည်းတို့ပြီးလိုက်ပါမယ်။မျက်လုံးလေးကိုပို့ပြီးရောထင်းထင်းလေးဖျက်အောင်လို့အိုင်လိုက်နာနဲ့ထပ်ပြီးရောဆွဲပြီးလိုက်ပါမယ်။မျက်တော်မွေးလေးကိုကော့ကော့လေးဖျက်အောင်ကော့ပြီးရောမတ်စကာရာလေးနဲ့ဆိုးပြီးလိုက်ပါမယ်။နှာခမ်းနဲ့လိမ္မော်ရောင်ကိုလက်ပေါ်မှာဆိုးပြီးရောဖော့လေးနဲ့နှာခမ်းနဲ့ကိုယူပြီးရောမျက်နှာပေါ်မှာပါးနေဖြစ်လိမ့်လိုက်ပါမယ်။ပြီးရင်မေးစီနှာခေါင်းထိတ်နဲ့နှာဖူးထိတ်လေးတွေကိုလည်းတို့ပြီးလိုက်ပါမယ်။ကွန်ဆီလာလေးကိုယူပြီးတော့အေဂရီရဲ့မျက်ခုံးပေါ်ကမဲ့လေးကိုဖျောက်ပေးလိုက်ပါမယ်။ပြီးရင်ဒီအညူအောင်လေးကိုယူပြီးတော့နှာခေါင်းထိတ်နှားလေးမှာမဲ့အတုအနေနဲ့တုပ်ပေးလိုက်ပါမယ်။နှာခမ်းလေးကိုတော့ပါးနီနဲ့အယောင်တူလေးလိမ့်ပေးလိုက်ပါမယ်။နှာခမ်းအတွင်းပိုင်းမှာလိမ့်ပြီးတော့ brush လေးနဲ့ပုတ်ပေးလိုက်ပါမယ်။ဒီ makeup look လေးကမျက်လုံးကအဓိကဆိုတော့နှာခမ်းနေရာအရန်ထင်းနေမျက်လုံးရဲ့ attention ကိုလှုပ်သွားစေရပေါ့နော်။ဒါကြောင့် cushion လေးနဲ့သူ့ရဲ့အယောင်လေးကိုဖြိုးအောင်နည်းနည်းပုတ်ပေးလိုက်ပါမယ်။ပြီးမှ lip gloss လေးနဲ့နှာခမ်းရဲ့အလယ်ပိုင်းမှာတုပ်ပေးလိုက်ပါမယ်။ဒါနဲ့အရန်ဆွဲဆောင်မှုရှိစေတဲ့ makeup look လေးကတော်တော်သူပြပေးကြုံတော့ပါပြီ။